အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ကျွန်တော်တို့လက်ရှိမှာ England Premier League မှာခြေစွမ်းပြကစားသမားတွေအများကြီးရှိပါတယ်ဒီကြားထဲမှာကမ္ဘာအဆင့်ရှိတဲ့ကစားသမားတွေခြေစွမ်းပြနေတဲ့သူတွေကြားထဲမှာထူးထူးခြားခြားကစားသမားတစ်ယောက်ရောက်လာတဲ့အချိန်မှာကလပ်တင်းတစ်ခုရဲ့ dynamic တစ်ခုလုံးပြောင်းသွားတယ်အရန်အကျိုးပြုတဲ့ကစားသမားတစ်ယောက်နဲ့အဲ့အသင်းကြောင်းပြောခြင်းတယ်အဲ့ဒါကတော့ Manchester United ရဲ့ပြည်သက်တွေတဲတဲလို့ဖြစ်နေတဲ့ Bruno Fernandes ပါဆိုတော့ Bruno Fernandes ကိုကျွန်တော်တို့စပြီးသိတဲ့က Sporting Lisbon မှာစသိတာပါသူ့ရဲ့ကစားသမားဘွားက Sporting Lisbon မတိုင်မီမှာစီးရီက Udinese လို့ခေါ်တဲ့ club အသင်းမှာပဲ2013 14 15 15 16 300ဒီကစားခဲ့တယ်အဲ့ဒီ300ဒီမှာသူ10ဂိုးပဲသွင်းခဲ့တယ်စီးရီမှာ86ပွဲမှာ10ဂိုးသွင်းပြီးတော့ပြိုင်ပွဲရဲ့95ပွဲမှာ17ဂိုးသွင်းတယ်နောက် Sampdoria ကိုထက်ရောက်တယ်100ဒီပဲကစားပြီးတော့33ပွဲမှာ9ဂိုးသွင်းတယ်ပြီးတော့မှ Sporting Lisbon ကိုရောက်တဲ့အခါမှာသူ့ရဲ့ကစားသမားဘဝတဟုန်တိုးတက်လာတယ်လက်ရှိမှာဘာလုံးတော်လူခေါ်တဲ့ရွှေဘောလုံးစုရဲ့အဆင့်တန်းမှာသူဟာထိပ်ဆုံး10ဦးထဲကိုဒီ ranking သတ်မှတ်ချက်မှာသူဝင်နေတယ်ပြောချင်တာက Bruno Fernandes ဟာဘယ်လိုကစားသမားမျိုးလဲကျွန်တော်တို့ဒီဘက်ခေတ် England Premier League မှာအရန်ကောင်းခဲ့တယ်ဆိုတဲ့ကစားသမားတွေရှိကြပါတယ်သူပြင်ကွင်းလယ်ကနေဂိုးတက်သွင်းတဲ့ကစားသမားတွေထဲမှာ Frank Lampard ဟာစံထားလောက်တဲ့ Premier League ကစားသမားပါကြားထဲမှာ Postco ရှိတယ် maybe Gerrard ရှိတယ် Gerrard ကနည်းနည်း deep in ကိုကစားပေမဲ့သူ့ရှေ့ကနေဂိုးအများကြီးမျှော်လင့်နိုင်တဲ့ကစားသမားမျိုးဆိုတော့ဒီလိုမော်လန်ဘောလုံးလောကမှာဒီလိုကစားသမားမျိုးကရှားပြီဗျ Bruno Fernandes ကတော့နည်းနည်းလေး attacking ပိုဆန်တယ်ဒါပေမဲ့ Portuguese ရောက်တဲ့အခါမှာသူဒီ advance နေရာမှာသူကစားပါခွင့်ရပါမလားဘာကြောင့်လဲဆိုတော့ Portuguese မှာလည်း advance နေရာမှာကစားနိုင်တဲ့ကစားသမားတွေအများကြီးရှိတယ်ဒါပေမဲ့လက်ရှိနေထားရ Bruno Fernandes ဟာ world class အဆင့်ရှိတဲ့ကွင်းလယ်ကစားသမားအဖြစ်သတ်မှတ်လို့ရနေပြီသူကစားသမားတက်တန်းတစ်ချောက်ကိုစုစုပေါင်းကစားသမားဘွားစတင်ခဲ့တဲ့ Novara ဆိုတဲ့ club အသင်းကနေလက်ရှိ Manchester United အထိပွဲပေါင်း235ပွဲပေါ်လိပြိုင်ပွဲပေါင်း235ပွဲမှာ65ဂိုး၄ပွဲမှာတစ်ပွဲတစ်ဂိုးလောက်သွင်းတာ၄ပွဲမှာတစ်ဂိုးသွင်းတယ်ပြိုင်ပွဲရဲ့ပွဲပေါင်း300ကျော်မှာ92ဂိုးဆိုရင်တော့တကယ်ကိုကောင်းတဲ့ performance မျိုးဆိုတော့Bruno Fernandes ကို Sporting Lisbon ရှိကနေ Manchester United ကခေါ်တယ်အဲ့ချိန်မှာ Manchester United တောင်းနေပေးတဲ့ကြီးနဲ့ Sporting Lisbon တောင်းနေကြီးကိုမညှိနိုင်ဘူးဆိုတော့ Bruno Fernandes ကရောက်ဖလည်းဖြစ်တယ် agent လည်းဖြစ်တယ် Miguel Puyol ဆိုတဲ့သူက Manchester United နဲ့ deal လုပ်နေတဲ့အချိန်ထိပြဿနာတွေလုံးဝရှင်းလို့မရတဲ့အခါမှာနောက်ဆုံး okay မရတော့ဘူးဒီပြောင်းရွှေ့ဆုံးသက်ဖို့ Sporting Lisbon ကလည်းလိုချင်တယ် Manchester United ကလည်းဝယ်ချင်တဲ့အချိန်မှာတကယ် superstar agent ဖြစ်တဲ့ Portuguese လူမျိုးနီးပြဖြစ်တဲ့လူမျိုးဆရာကြီးဖြစ်တဲ့နမေကျော် Jorge Mendes ဆိုတဲ့ကိုယ်တိုင်ဝင်ပါခဲ့ရတယ် Mendes က Bruno Fernandes ရဲ့ agent မဟုတ်ဘူးဒါပေမဲ့ Mendes ကဒီအပြောင်းရွှေ့မှာပြဿနာတွေအားလုံးကိုသူဝင်ရှင်းပြတာ Manchester United ကို Ronaldo ကိုခေါ်ပေးတာလည်းသူပဲ Jose Mourinho ကလည်းသူပဲဒီကြားထဲမှာ Zlatan Ibrahimovic ကိုခေါ်ပေးတာလည်းသူပဲတကယ်ဆရာကြီးတွေကိုခေါ်ပေးတဲ့သူဒီနေရာမှာပြောချင်တာကJorge Mendes လို့ superstar agent တယောက်အနေနဲ့ Manchester United နဲ့ဆက်ဆံရေးကောင်းရှိတယ် Ronaldo ကို Real ကိုစံချိန်တင်ကြီးနဲ့ရောင်းတော့ကလည်းသူပဲဆိုတော့ United နဲ့ဆက်ဆံရေးကောင်းနေရှိတဲ့ Jorge Mendes က okay Sporting နဲ့ United နဲ့ဂျာမှာငါဝင်ပါပေးမယ်ဆိုပြီးတော့ Miguel Puyol က Bruno Fernandes ရဲ့အပြောင်းရွှေ့အတွက်သူတို့ရဲ့ဆရာကြီးဖြစ်တဲ့ Bruno ဒီ Jorge Mendes ကိုပါဝင်စေခဲ့တာဆိုတော့ Jorge Mendes ရောက်လာတဲ့အချိန်ပေါ့ Manchester United ရဲ့အပြောင်းရွှေ့လုံးဝ completely D ဖြစ်သွားတယ်finally မှာ69တန်းပေါ့ဆိုတော့ကျွန်တော်တို့မြန်မာပြည်မှာတော့ George Mendes လို့ခေါ်ပါတယ်ဒါပေမဲ့သူဟာ Portuguese လူမျိုးဖြစ်တဲ့ကြောင့် Jorge လို့ပဲထွက်ပါတယ်ဆိုတော့ Jorge Mendes season ပေးတဲ့အပြောင်းရွှေ့ကနေ Sporting Lisbon ကနေ superstar ဖြစ်ဖို့ရှမ်းတောက်ပြီးတော့အရန်ကိုအခြေအနေကောင်းနေတဲ့ကစားမလေးဟာ Manchester United ရဲ့စင်မြင့်ပေါ်ရောက်တဲ့အခါမှာကဘာမှာလူတိုင်းသိတဲ့အကောင်းဆုံးကစားမတစ်ယောက်အဖြစ်သိလာခဲ့ပြီ Premier League ကိုရောက်လာခဲ့တဲ့စောင်းရသည်ကာလမှာပဲရှိသေးတယ်လူတိုင်းသိသွားပြီဒါဟာ Arsenal အသင်းမှာ Aubameyang ကိုစောင်းရသည်ကာလမှာခေါ်ပြီးတဲ့အခါမှာယာဒီဝက်မှာနေခြေစွမ်းပြတယ်နောက်ယာဒီမှာ top goal ဆိုတာဖြစ်တယ်ဒီနေ့ယာဒီမှာအကောင်းဆုံးပုံစံရနေတဲ့ပုံစံတိုင်း Bruno Fernandes ကလည်း exactly same ဆိုတော့ world class အဆင့်ကိုတက်လန်းနေပြီဒီနေရာမှာ Bruno Fernandes ရောက်လာခဲ့တဲ့ England Premier League 10ပွဲမှာ January ကာလာတွေက10ပွဲမှာ Manchester United နဲ့ရှုံးပွဲမရှိကစားထားတယ်သူကိုယ်တိုင်9ဂိုးသွင်းတယ်ပြိုင်ပွဲရဲ့သူကစားခဲ့တဲ့15ပွဲမှာသူ10ဂိုးသွင်းတယ်ဒါကတော့တပိုင်းပေါ့ဒါကတော့ကိန်းကနန်းတွေကတော့ဂိုးသွင်းနိုင်တိုင်းမှာပွဲတိုင်းခြေစွမ်းပြတာလည်းမဟုတ်ဘူးခြေစွမ်းပြောက်နေပေမဲ့လည်းဂိုးရတာလည်းရှိတယ်ဒါပေမဲ့ပြောချင်တာကသူရောက်လာတဲ့အချိန်မှာ Manchester United မှာဖီယိုဖျဲဖြစ်နေတဲ့ကွင်းလယ်ကိုနံပါတ်1အနေနဲ့ကျွန်တော်တို့ Liverpool မှာ Virgil van Dijk ရောက်တဲ့အခါမှာရောက်လာခဲ့မှာ Liverpool ခံစစ်4ယောက်လုံးကို glue လုပ်လိုက်တဲ့ပုံစံနဲ့တပုံစံနဲ့ပဲ Manchester United ရဲ့ကွင်းလယ်မှာ Fred ကပုံမှန် regular ရတယ် Fred နဲ့ Matt Tomini ကစားတဲ့တိုက်မှာတိုက်စီကြီးကလုံးဝကို AM မရှိဘူး
attacking midfielder မရှိတဲ့အချိန်မှာ Manchester United ကဖေဖေးကြီးဖြစ်နေတယ်ကွင်းလေကလည်းမရှိတော့တံပြန်တိုက်စစ်နေပဲကောင်းလှုပ်ရှားနေရတဲ့အချိန် Fernandes ရောက်လာတဲ့အချိန်မှာပြောင်းလဲသွားပြီအဲ့ဒီ gap တစ်ခုလုံးကိုသူကောင်းအသုံးချပြီးတော့သူ့ရဲ့စွမ်းအားတွေသူ့ကိုကျွန်တော်သဘောကျတဲ့အခါသူဘောလုံးရသွားတဲ့အခါမှာ on the ball off the ball မှာ तू ကဘောလုံးမရခင်တည်းက तू ကဘယ်နားမှာလူရှိလဲဆိုတော့ तू ကြိုကြည့်နေတာ तू ဟာ Xavi တို့လို Iniesta တို့လို Fabregas တို့လိုတကယ် master passing နောက်ဆုံး Ozil တို့လို master passing ကစားမမျိုးမဟုတ်ဘူးဒါပေမဲ့ तू ဟာသူ့အဆင့်တန်းနဲ့ तू အကောင်းဆုံးလုပ်နိုင်တယ်ပြောချင်တာကဟိုကစားမတွေက pass master ပါတကယ် play maker မှာတကယ် play maker စစ်စစ်ပါ play maker ကစားမတယောက်ရဲ့ vision ကတော့ရှင်းလို့မရဘူးဗျာကျွန်တော်တို့ Manchester United မှာလို့ post goal လို့ကစားမမျိုးရှိတယ်ဗျာဒါ United အရှင်းချင်းရှင်းမယ်ဆိုရင်ပြောဆိုတော့ဒါပေမဲ့ Bruno Fernandes က movement တွေကောင်းတယ် opening ဖွင့်တာကောင်းတယ်နောက်ဆင်းယူတယ်သူဘောလုံးရတဲ့အခါမှာ link လေးတွေကောင်းတယ်သူဟာအမြဲတမ်းတစ်ဖက်ကစားမတယောက်ကို offer ပေးဖို့သူအမြဲရှိတယ်ကိုဘောလုံးမတယောက်ရောက်တဲ့အခါမှာသူကဘယ်လို offer ပေးမလဲဘယ်လိုလမ်းကြောင်းဖွင့်ပေးမလဲဒါဆိုရင်ဟိုကစားမတယောက်တည်းအကြက်မရိုက်တော့ဘူးသူအဲ့နေရာမှာအမြဲရှိနေတယ်သူက left right movement လေးတွေကောင်းတယ်ဒါဟာ Manchester United မှာကျွန်တော်တို့ဒီဘက်နှစ်တွေမှာမမြင်ရတဲ့ဒီ AM ကစားမ pro ကစားမတယောက်သူက natural AM လားဆိုတော့လေအဲ့လောက်ကြီးတော့မဟုတ်ဒါပေမဲ့သူဟာဒီနေရာမှာအကောင်းဆုံးကစားနိုင်တယ်သူရဲ့နံပါတ်1သူ့မှာဂိုးသွင်းနိုင်တဲ့စွမ်းရည်ရှိတယ် away kick long shoot power ရှိတယ်ပြီးတော့မှ movement လေးတွေကောင်းတယ်ဒီလိုအစွမ်းဆောင်ရည်တွေအားလုံးကို United ရဲ့ကွင်းလယ်ကိုထည့်လိုက်တဲ့အခါမှာကွင်းလယ်နဲ့တိုက်စစ်ပိုင်းကို link လုပ်ပေးတဲ့ glue ကစားမတယောက်ရသွားတာဒီအချိန်မှာအချိုးပေါ်တကားလောင်းဆိုလို့ဖို့ပါလို့ကစားမကသူ့ရဲ့ performance ပြန်ကောင်းနဲ့ပြန်ဝင်လာတဲ့အခါမှာဖို့ပါ Bruno Fernandes အတွဲဟာ Manchester United အတွက်အရန်လုံးဖြစ်တယ်အခုဆိုရင်ကြည့်ဗျာပြိုင်ပွဲရဲ့18ပွဲဆက်ရှုံးပွဲမရှိကစားထားတယ်နောက်တန်းကလည်း Harry Maguire ကိုခေါ်လိုက်တဲ့အခါမှာ clean sheet တွေအရန်ရလာတယ်ဆိုတော့ကစားမတစ်ယောက်နဲ့တသင်းလုံးရဲ့စိတ်ဓာတ်ကို lift လုပ်လိုက်တယ်လို့ပြောလို့ရတယ်နောက်တစ်ခုကပြောချင်တာကဘာလဲဆိုတော့ Virgil van Dijk လို့ပေါ့ Liverpool က Van Dijk ကို lift လုပ်သွားတဲ့ပုံစံတိုင်းဆိုပေမဲ့ Bruno Fernandes ကလည်းဒီပုံစံသွားနေတဲ့အချိန်မှာ Bruno Fernandes ကကလပ်သင်းမှာလိုအပ်နေတဲ့သွင်းဂိုးတွေရဲ့ပဲ့ကန်ရှင်အဖြစ်ဒီနေရာမှာတချို့ကပြောတာပေါ့ penalty ဂိုးတွေပါတယ်မဆိုင်ဘူးတချို့ penalty ဂိုးတွေဟာ penalty ရတိုင်းလည်းဝင်တာမဟုတ်ဘူး Manchester United မှာ penalty ရတိုင်းမဝင်မဲနဲ့ crisis ဖြစ်နေတာများပြီဖို့ပါ miss ဖြစ်လိုက်တစ်ဖက်ကဒီ Anthony Martial Marcus Rashford အကုန်လုံး miss ဖြစ်နေကြတယ်ဒီကြားထဲမှာ သူ penalty ရတဲ့အခါမှာ သူ penalty တီငင်ကန်သွင်းနိုင်တဲ့ခါလည်းတကယ်ပဲကျွန်တော်တို့ Frank Lampard penalty လွှဲတာခက်ရှားရဲ့ penalty ရတိုင်းလည်း penalty ဟာလွယ်ကူဝင်မှုခက်တယ်ချီကျူးရတဲ့အပိုင်းမှာ သူကလုံးဝကိုအမခံပါနောက်သူ့ရဲ့ off the ball on the ball မှာအရန်ကောင်းလို့နောက်တစ်ခုသူ့ရဲ့ consistent ဖြစ်တဲ့သူရဲ့ခြေစွမ်းပေါ့တပွဲနဲ့တပွဲမှာသူ quite ဖြစ်နေပြီနောက်မှရတဲ့အပိုင်းလေးတွေမှာသူတကယ် performance ကောင်းနဲ့ပြသနိုင်တယ်ဗျခုဆိုရင် Bruno Fernandes ကသူကစားခဲ့တဲ့ Premier League 10ပွဲမှာဂိုးပါဝင်ပတ်သက်မှုက73ကြိမ်တော့လုပ်ထားတယ်9ဂိုးသွင်းနဲ့6ဂိုးဖန်တီးပေးတယ်ဖော့ပါကိုကိုနာကနေပေးလိုက်တဲ့အလုံးဆိုဘယ်လောက်ကောင်းလဲဒါကကျွန်တော် vision ရှိရလို့ခေါ်တော့ပြောတာပါခုနလိုတကယ် play maker ကစားသမားတစ်ယောက်လောက်တော့စွမ်းဆောင်ရည်မျိုးလိုအပ်ချက်တွေရှိနေသေးတယ်တခုမှ Premier League ရောက်တာဘယ်လောက်မှမရှိ6လလောက်ပဲရှိတဲ့အခါမှာသူ့အနေနဲ့ဒီထက်ပိုပြီးတော့ getting better and better ဖြစ်မှာဆိုတော့ဒါပေမဲ့ inconsistent မဖြစ်ဖို့တော့လိုတယ်ဗျ consistently ရခြေစွမ်းကိုတသမတ်ထဲတည်တည်ငြိမ်ငြိမ်ထားနိုင်မယ်ဆိုရင်သူဟာကမ္ဘာအကောင်းဆုံးကွင်းလယ်ကစားသမားတစ်ယောက်ဖြစ်မကြမီအချိန်နဲ့မှတက်လန်းနိုင်မှာပါဒါပေမဲ့ပြောဖို့စောသေးတယ်တက်တည်ပြဖို့ကရီးရပိုင်ရီးရ game by game ရီးရပိုင်ရီးရလိုသေးတယ်ဒါပေမဲ့အခုလောလောဆယ်မှာကစားပြီးသမျှသူကစားခဲ့တဲ့15ပွဲပေါ့ပြန်ပွဲရဲ့15ပွဲမှာ10ဂိုးသွင်းထားတယ်ဆိုတဲ့စွမ်းဆောင်ရည်နောက် Premier League 10ပွဲမှာ9ဂိုးဆိုတဲ့ကိန်းကနန်းတွေထက်သူပါလာတဲ့အချိန်မှာပြောင်းလဲသွားတဲ့ Manchester United ရဲ့ကစားပုံနဲ့ performance ကိုအဓိကပြောချင်တာပါဒါကြောင့် Bruno Fernandes အတွက်တော့ Manchester United ဟာလာချင်းကောင်းတဲ့ကစားမတစ်ယောက်ဖြစ်လို့68သန်းဆိုတာက nothing ဖြစ်သွားပြီ။ဘာကြောင့်လဲ။ခုသူပြသခဲ့တဲ့ performance ရတယ်သူရဲ့68သန်းဆိုတာကအပူစုကြီးဘာညာကျွန်တော်တို့အစောပိုင်းတော့ပြောကြမှာဗျ။ Champions League ရရင်တို့ Premier League ရရင်နောက်ဆုံးဘာလွန်တော်လို့ခေါ်တဲ့ရွှေဘောလုံးဆုရရင်ဆိုပြီးရည်ကြတယ်။ဒါပေမဲ့ရွှေဘောလုံးဆုကတော့အလှမ်းဝေးပါသေးတယ်။ဒါပေမဲ့ပြောချင်တာကသူဟာ step by step game by game သူသွားနေပြီ။သူ့ရဲ့ game ကိုသူကောင်းကောင်း read တတ်နေပြီ။ဘသူဟာဘလောက်လှုပ်လှုပ်နိုင်တယ်ဘေးနေရာမှာဘာဖြစ်လဲငါဘလို့လေးပေးလိုက်လို့ရှိရင်ဒီကောင်ဘလောက်ထိသွားနိုင်တယ်ဆိုတော့ तू ကောင်းကောင်းသိနေပြီ तू read တတ်နေပြီဒီလိုမျိုးကောင်းကောင်း Premier League မှာ read တတ်နိုင်တယ်ဒီကောင်ဆရာဖြစ်ပြီ Kevin De Bruyne ဘာကြောင့်အကောင်းဆုံးကွင်းလယ်ကစားမှာဖြစ်နေလဲ Eden Hazard ဘာကြောင့် Premier League မှာအကောင်းဆုံးဖြစ်နေသူ့လောက်ကို तू လုပ်တယ် तू ဘာလုပ်ရမလဲဆိုတာ तू သိတယ် De Bruyne ဆိုရင် तू ဘသူ့ကို forward passing ပေးရမလဲဘယ်ကောင် run နေပြီဘယ်ကောင်ရှေ့တက်သွားမယ် तू ဘယ်လိုပေးရမလဲသူ့ရှိမှာရှိပြီးသားဒီလိုပဲဒီ Eden Hazard ဆိုလေဒီတိုင်းပဲသူရှိသူ့အချိန်မှာ तू ဘောလုံးရတဲ့အခါမှာ तू ဘလို့ဘသူ့ကိုဘလို့ dribbling နဲ့ကြော်သွားမလဲ skill နဲ့ပြသွားမလဲ तू ဘလို့ဆွဲထွက်သွားမလဲဘလို့လမ်းကြောင်းရှာမလဲသူ့အကြောင်း तू သိနေပြီဒါဒီဘက်ခင်မှာဟိုးတုန်းက Thierry Henry ဆိုဒီတိုင်းပဲနောက်တန်းတစ်ယောက်ငါ့ကိုတားနေပြီငါဘလို့ကြော်မလဲ Cristiano Ronaldo လည်းဒီတိုင်းပဲဒါကျွန်တော်ပြောပြချင်တာက Ryan Giggs တို့ဘာလို့ပြောစရာကိုမလိုတာပြောချင်တာက David Beckham ဆိုလဲ okay သူ့ရှိဘောလုံးရပြီဆိုတော့ဘယ်နေရာမှာသူ့ကစားမရှိတယ်ဆို तू ကြိုသိပြီးသားကစားမကလည်းဒီတိုင်းပဲ Beckham ရှိဘောလုံးရလို့ရှိရင်ငါဘယ်ကိုပြေးရမလဲဆိုတော့ကြိုသိပြီဒါဟာတကယ်ထိတ်တန်းအဆင့်ရှိတဲ့ကစားမတစ်ယောက်မှာရှိလာတဲ့အရေးသွေးတွေဒါ
သူဘောလုံးပွဲတစ်ပွဲကိုကောင်းကောင်း read သွားနိုင်ပြီဒါဟာဆိုရင်အရန်ကိုကောင်းတာပေါ့ဆိုတော့ Bruno Fernandes အတွက်တော့လာချင်းကောင်းတဲ့ Manchester United အတွက်အကောင်းဆုံးကစားမတစ်ယောက်သလိုတေးကြတဲ့ဒီနေ့ရာသီမှာကျွန်တော်ကိုယ်တိုင် criticize လုပ်ခဲ့တယ်။ဘာကြောင့် Premier League ပွဲနည်းနည်းလေးနဲ့ BBC ကတစ်နှစ်တာရဲ့အကောင်းဆုံးအသင်းမှာရွေးချယ်ခဲ့တယ်။လုံးဝကို round ဖြစ်တယ်။ဘာကြောင့်လဲသူဟာသူ့ဘော်ကိုတန်တရားရှိတဲ့သူတွေအားလုံးကိုတောက်ဖြစ်တဲ့သူအားလုံးကိုခြေစွမ်းလေးတွေနဲ့ရှင်းသွားတာ။ဒါကြောင့်တကယ်ကိုချီးကျူးရမှာဗျ။ပြောချင်တာကသူ့ရဲ့ performance ထက်အသင်းကို lift လုပ်လိုက်တဲ့ performance ပေါ့ပေါ်ပါနဲ့သူနဲ့ link အတွဲတွေအရင်တော့ကဟာကွက်ကြီးဖြစ်နေတဲ့ United ရဲ့ကွင်းလယ်ပိုင်းတွေကိုသူ glue လုပ်လိုက်တယ်နောက်တသင်းလုံးရဲ့စိတ်တဲ့ပိုင်းဆိုင်ရာကို lift လုပ်လိုက်တယ်ဒါဟာ post goal ပြောသလိုပေါ့ဗျာဟိုတနေ့ကကောင်တာအတက်မှာ Mason Greenwood ပေးလိုက်တယ်လို့ Bruno Fernandes ပိတ်သွင်းထားတဲ့ goal ကိုသူပြောလိုက်တာအခုမှပဲငါတို့မှာ Manchester United ဆိုတဲ့အသင်းကောင်းကိုပြန်တွေးရပြီငါတို့မှာအသင်းဘောလုံးသင်းနဲ့တူတဲ့အသင်းတစ်သင်းကိုပြန်တွေးရပြီလို့ချီးယူတယ်။ဘာကြောင့်လဲရှင်းရှင်းလေးပဲ day by day game by game improvement ဖြစ်နေတာ social အသင်းကဒါကြောင့်ဒီနေရာမှာတစ်ခုပဲ criticize လုပ်စရာရှိတာက Bruno Fernandes ကောင်းနေပေမဲ့ Mason Greenwood ကလည်းတိုးတက်လာတဲ့အချိန်မှာ United အနေနဲ့ Jadon Sancho သာခေါ်ခဲ့မယ်ဆိုရင်နည်းနည်းလေးခရဲရိုက်သွားနိုင်တယ်။ Bruno Fernandes ကြောင့်ကွင်းလယ်က Marti confidence ပိုရှိလာတယ်။ Marti confidence ရှိတော့ခံစစ်တွေကိုသူ protect လုပ်တဲ့အခါမှာပိုကောင်းလာတယ်။ Pogba ရဲ့ movement Pogba ရဲ့ long passing ဒီလိုမျိုးပေါ့ဒါဘာပဲဖြစ်ဖြစ် Bruno Fernandes ရောက်လာတဲ့အချိန်မှာ Manchester United ဟာတောက်လျှောက်ကို clean sheet တွေရတယ်ဂိုးပြတ်တွေနိုင်တယ်နောက်ဆုံးကြည့်ပြ Premier League မှာ၄ပွဲဆက်3ဂိုးနဲ့3ဂိုးအထက်နိုင်တဲ့ Premier League သမိုင်းတစ်လျှောက်မှာပထမဆုံးဖြစ်တော့မှတ်တမ်းဝင်တာဒါအမတန်ကောင်းတဲ့မှတ်တမ်းတစ်ခုပါဆိုတော့လာချင်းကောင်းတဲ့ Bruno တယောက်နောက်ထပ်အဆင့်တစ်ခုနဲ့အတိုင်းအတာတစ်ခုထိအသင်းကိုအောင်မြင်မှုရအောင်ဥဆောင်ပေးနေတဲ့အချိန်နောက်ထပ်သူ့အတွက်တူးချင်းစုဖလားတွေနဲ့သူအကောင်းဆုံးဆုရပါစေလို့တော့ကျွန်တော်ကတော့မြင်တယ်သူဟာလည်းမကြမီချင်းမှာ step by step နဲ့ Premier League မှာအကောင်းဆုံးပုံစံမှာအဆင့်တန်းမျိုးရောက်လာမယ်နောက်တစ်ချိန်မှာ Ballon d'Or ဆိုတဲ့ရွှေဘောလုံးဆုဟာလည်းမျှော်လင့်လို့ရတယ်ဗျာဆရာကြီးဖြစ်တဲ့ Messi တို့ Ronaldo တို့နားသွားခဲ့ရင်ဒီသားမတွေပဲ chance ရှိတယ်ဒီကစားမတွေရှိတဲ့လုံးကာလုံးမှာဘယ်သူမှကို chance မရှိတာဒါကတော့အမှန်တိုင်းယူသားစွာဝန်ခံရမှာနောက်ထပ်3နှစ်လောက်ကဘယ်သူမှကတ်လို့ရမှာမဟုတ်သေးဘူး after 3 year မှာတော့တယောက်မို့တယောက်ကလည်းလာတော့မှာအဲ့ဒီချိန်ကျရင်တော့ ready ဖြစ်ဖို့လိုတာဘယ်သူ ready ဖြစ်မလဲဘယ်သူရှေ့ကိုပိုရောက်သွားမလဲဆိုတာပဲကြည့်ရမှာဒါ Bruno Fernandes နဲ့ Manchester United ရဲ့ impact နဲ့သူ့အကြောင်းကိုကျွန်တော်တင်ဆက်ပေးတာပါဆိုတော့ပြည်သက်တွေအနေနဲ့ Bruno Fernandes ကိုဘယ်လိုမျိုးမြင်လဲဖို့ပါ Bruno Fernandes ရဲ့ link အတွဲသူ့ရဲ့ performance နဲ့ Manchester United ရဲ့ performance အကြောင်းကို comment မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါလို့ပြောရင်းနဲ့ဒီကနေ့ season ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်နေနော်